နားလည်မှုကတော့ဟိုတရားနဲ့တရားတော့နားလည်မှုပြီးတော့ပေးကြရပါပဲเนาะအဲကြီးစားတက်တာတော့နှစ်နှစ်ကျော်ပါပြီဟုတ်ဒီလာမယ့်နောက်လအောက်တိုဘာလ10ရက်နေ့မှာညီမအသက်25ပြည့်ပါပြီ။အဲ့ဒီနေ့မှာတော့ညီမရဲ့မွေးနေ့ဖြစ်ပါတယ်။ကျွန်တော်သူ့မွေးနေ့မှာကျွန်တော်မရှိရအများတယ်။တော့ခီးသွားအများ။ဒီနေ့မွေးနေ့တော့တူရှိမှာပါ။အဲမွေးနေ့မတိုင်ခင်မှာညီမဟိုစတူဒီတာတကူပေါ့နော်။အဲ့လိုလေးကြွေးဖို့စီစဉ်ရှိပါတယ်။အဲ့ဒါလည်းကြွေးချင်နေတာကြာပါပြီ။အဲဘယ်တော့လုံးမလဲဆိုတာအစီအစဉ်မရှိသေးတယ်။ဒါပေမဲ့ဒီနေ့မွေးနေ့မှာကြွေးပြအောင်ကြွေးမယ်လို့တော့စဉ်းစားထားပါတယ်။ဟုတ်ကဲ့။ဒီတော့နေသူနေပြတကူမိုးလို့ရှိရင်တော့ကျွန်တော်တို့ဒီလာပြင်းလေးပေါ့ကျွန်တော်အဲ့လိုမျိုးစတူဒီယိုကျွေးနေတယ်ဆိုစဉ်းစားတာကိုကသူ့မိုးနေ့လည်းတိုက်ဆိုင်ပေါ်တဲ့အတွက်ဒီစတူဒီယိုကိုကျွေးပြသွားပါဟုတ်အဲ့တော့ကျွန်တော်ရဲ့နားနီးလို့ရှင်ဖြစ်ပေါ်လာတဲ့ concept ပေါ်မူတည်ပြီးတော့ကျွန်တော်ပြေးမှာပါဟိုကျွေးတင်စဉ်းစားတာမရှိပါဘူးအောင် surprise လို့တော့ဝမျောလင့်ထားဘူးအမွေးနေ့မှာအဲ့လိုထရေထူးလေးအမွေးနေ့မှာဆိုကောက်ကိုအေးအေးဆေးနဲ့ကို့မွေးနေ့ကိုဒီတိုင်းပျော်စိတ်ချမ်းသာနေပြီးပြီဒီတငယ်ချင်းတွေနဲ့သွားတော့ပျော်တောက်စားရတယ်အဲ့ဒါအရင်ပင်ပန်းနေလို့ခံစားရတယ်ပျော်ငွေလည်းကုန်နေဟုတ်ကဲ့ပါတီလိုက်လို့အော်အဲ့ဒါတော့မရှိပါဘူးအဲ့အဲ့ဒါတော့မပြောတတ်ဘူးရှင်ဟိုကလန်းတော့စဉ်းစားဘူးလေခင်ဗျနေရာလုံးကလည်းနည်းနည်းပါကတ်တော့လေဒန်းစင်းဗီဒီယိုလေးကကျွန်တော်ကတ်တဲ့ဗီဒီယိုလေးတခါရရယူဟိုတင်ပြီးလို့ရှင်ဟိုဖေးဘွတ်တင်မယ်ဆိုပြီးတော့ကျွန်တော်စဉ်းစားဘူးဒါပေမဲ့ဟိုအလုပ်တွေမှာနေတယ်အဲ့ဒါရေတိတ်ချင်းတိတ်ပြီးတော့ဟိုမလုပ်ဖြစ်သေးတော့အားလုံးပဲလေးကိုအပိနေပရိသတ်ကြီးကိုဒီရမယ့်ကျေးဇူးတင်ပါတယ်။အဲကျွန်တော်ရှေ့ဆက်အများကြီးကြိုးစားနေပါတယ်။ကျွန်တော်အမှုပညာကိုဝေဖန်သုံးသပ်ပြီးတော့ဟိုနားလည်ဖြည့်ဆို့ပြီးကြည့်ပေးပါပြီးတော့ကျွန်တော်ပရိသတ်ကြီးကိုအများကြီးကျေးဇူးတင်ပါတယ်ခင်ဗျ။ဒီထက်မကအစ်တတွေလည်းဆက်ပြီးတော့ကြိုးစားပြချင်ပါတယ်။အားလေးကိုဆက်လက်ပြီးတော့အားပေးပါအောင်လို့ပြချင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်။